အားလုံးပဲမင်္ဂလာပါရှင်ဆီအမမမအင်းရရေမှတပါအခြားမရှိပြီဆိုတဲ့စာအုပ်ကလေးရဲ့အပိုင်းတစ်ကိုဆက်လက်ဖျက်ပြပေးသွားမှာဖြစ်ပါရဲ့ရှင်ဒီစာအုပ်ကလေးကိုဖျက်ပြပေးဖို့တောင်းဆိုထားတယ်ပန်းခုသူတို့ကိုလည်းအထူးဝင်ကျေးဇူးတင်ရှိပါရဲ့ရှင်မှတပါအခြားမရှိပြီအပိုင်းတေခီးဟူသည်အစားရှိလျင်အဆုံးရှိမြဲသည်အကိုထွန်းဤခီးကပြီးဆုံးကြ၏ခီးတစ်လျှောက်ပင်ပန်းနွမ်းနယ်ခဲ့ရမှုများလှုပ်ရှားယုံခံခဲ့ရခြင်းများပျော်ရွှင်ကြည်နူးခြင်းနှင့်ဝမ်းနည်းနာကြည်ခြင်းများသည်လည်းပြည်ပြောက်ကုန်ဆုံးခြင်းသို့ရောက်ခဲ့ရလေပြီဆင်းရဲခြင်းနှင့်ချမ်းသာကြွယ်ဝခြင်းတို့သည်လည်းသူ့အတွက်ဘာမှအထိပ္ပယ်မရှိတော့ပြီချစ်ခြင်းနှင့်မုန်းခြင်းခံစားချက်တို့သည်လည်းသူ့ကိုညှိတွင်နိုင်စွမ်းမရှိပြီဆာလောင်မိုးတိတ်ခြင်းဒုက္ခကိုလည်းမခံစားရတော့ဆိုရင်ကြောင်းကြောက်မှုတောကားကိုလည်းမထားရှိရတော့တန်ရုံးစဉ်အနှောင်အဖွဲမှလည်းယုံထွက်နေရမလို့တော့နောက်ဆုံးသူ့အတွက်ပူဆွေးတောကားရောက်နေရသည်တို့ကိုပင်မမြင်မကြားရတော့သူသည်ဘာဆိုပါမျှားမသိတော့ဘဝတစ်ခုလုံးဤအဆုံးဆုံးသောနေရာတစ်နေရာတွင်သူနားနေပေလိမ့်မည်သူဝင့်ခြင်းသည်ပြန်ဝဲနေမည်လားလွင့်ပါနေမည်လားဘဝတစ်ပါးတွင်ခိုလုံနေမည်လားဝင့်ကျင်လောကသည်တကယ်ရှိသည်လားမည်သူမျှမသိနိုင်မီလောလောဆယ်တွင်မူသူသည်ဒုက္ခအပေါင်းမှကင်းစွာလဲလျောင်းနာနေရပြီဖြစ်လေသည်ခီးဆဲရမည်သူမှမမျှဤပင်ဖြစ်၏တောကပတိဒီဝါတို့ဖြင့်လောင်မြိုက်ပူဆွေးနေသူမှလည်းမမျှဤပင်ဖြစ်သည်ရှေ့တွင်ဆက်၍ပူပန်ခြင်းလှုပ်ရှားယုံကန်ခြင်းမျှော်လင့်ခြင်းအာတက်ခြင်းစိတ်ပြည့်ရခြင်းတို့ဖြင့်ခံစားမှုအဆုံးကိုရင်ဝဲပိုက်ခါခီးမဆုံးမခြင်းဆက်လက်လျှောက်လန်းရမည်သူမှမမျှဤပင်ဖြစ်လေသည်တုတ်တန်တို့သွားရလမ်းမတစ်လျှောက်တွင်ဖုံတို့သည်တတော်တော်ထားနေကြ၏ကြီးစီတန်းသည်ရှေ့ဆုံးမှနေ၍မှန်မှန်မြည်ဟီးနေသည်နောက်ဆုံးလှဲပေါ်မှဗျိုင်းတော်တီးတန်းသည်စီဝါမှန်မှန်ဖြင့်လိုက်လာ၏တည်တည်ချာချာနားထောင်လျင်သားရနာပြောဝဲပင်ကောင်းသေးတော်သလိုလိုကုံချောင်းလျှောက်လာသောဆွေမျိုးမိတ်တင်ကဟာပေါင်းတို့သည်ဝမ်းနေသောအမူအရာကိုဆောင်လျက်ပူပြင်းသောနေရောင်အောက်တွင်ခတ်တုတ်တုတ်လှမ်းလာကြသည်သူတို့အဖို့ကရှေ့မှအလောင်းစင်ကြီးကိုတုတ်တန်တို့အလင်းမြန်ရောက်သွားစီလိုသောဆန္ဒအလုံးလိုလိုတွင်ရှိကြလေသည်မြ мян ရောက်၍မြ мян မြေကြကိုလိုရသို့သွားကြရမည်ဝတ္တရားကြီးပို့ဆောင်ပြီးလျင်ကိုအမှုကိုကိစ္စအတိတ်တွင်ဟမပြက်ပြန်လဲလှူရှားကြရပေဦးမည်မမရအေးကိုခင်မင်းရင်းနေသူမိတ်ဆွေအမျိုးသမီးနှစ်ဦးကတစ်ဖက်တစ်ချက်မှနေ၍တွဲထားသည်သူမကောင်းတွင်မျက်နှာတုပ်ဘဝတစ်ထည်ကိုပောင်းရထား၏ဦးပြင်းသောနေရောင်သည်သူမမျက်နှာကိုလာရောက်ရိုက်ခတ်နေသည်ဘေးမှမိုးပေးထားသောထိရိုက်သည်သူမကိုလုံအောင်ဖုံးမပေးနိုင်သူမသည်ခေါင်းကိုငုံကားတသိမ့်သိမ့်ငိုရှိုက်လျက်ရှိလေသည်တသမိတတိုက်သည်နောက်တွင်လိုက်ပါလာကြသည်တာအကြီးဆုံးမျိုးထွန်းသည်မူရှေ့ဆုံးအလောင်းစင်နောက်မှပါသွား၏မမြအေးနောက်တွင်တမိကြီးမခင်ကျိုင်းလိုက်ပါလာသည်သူမသည်တငယ်ချင်းနှစ်ယောက်ချုပ်ကန်ထားသည့်ဂျာမပင်ခုံပေါက်အော်ဟစ်ကငိုကြွေးလျက်ရှိသည်တာငယ်အောင်တို့သည်အင်ဒရီပြက်လာအောင်မငိုတော့လေမျက်လုံးကြီးများနေလျက်အံကိုကြိတ်ထားသည်တမိထွေးမိသက်ကိုမူအင်တွင်ချော့မော်ကားထားခဲ့ရ၏အတုပပိုးသည့်လူရန်ကြီးသည်တုတ်တန်နာရောက်ခါနေလေပိုး၍ခြေလန်းသွာလာကြလေသည်ရန်ကုန်မန္တလေးကားလမ်းမကြီးကိုဖြတ်၍ဆင်းခဲ့ကြ၏လမ်းသည်တေးသေးကျဉ်းမြောင်းသွားကဖုထေချိုင်းဝမ်းများဖြင့်ပြည့်နှံ့နေသည်ဝဲရတစ်ဖက်တစ်ချက်တို့တွင်ခြုံနယ်ပိတ်ပေါင်းတို့ဖြင့်ထွေးချုံနေ၏ခဝေဝေတွင်လက်ဝင်းပြင်းများကိုလှမ်းမြင်ရသည်တုတ်တန်စီရဲ့မရောက်မီတရားငယ်တစ်ခုကိုဖြတ်ကြရလေသည်တရားမလွန်လျင်ပင်ရှေ့မှာမှရုပ်ရုပ်သေးသေးအတန်များကိုကြားကြရ၏အာတုဘယုတ်ကလက်ကိုထမ်းလာသူများကအလောင်းကစားကြခြင်းဖြစ်သည်နောက်မှဆိုင်းကလည်းတွတ်တွတ်လိုင်းလိုင်းတီးပီးသည်ဇရက်ရှိဇီးပင်အထက်မှလူငယ်တချို့ကအလောင်းစီတို့ခင်းများဖြင့်လှမ်းပြက်ကနောက်လာအောင်မလားဟုဆိုကြသည်ဆိုင်းတန်ရမအလောင်းကိုမြေသို့ချသည်ခင်းချိုင်းသည်တငယ်ချင်းများလက်မှယုံထွက်ခါအလောင်းနာသို့ပြေးသွားလေသည်အဖေရဲ့ဟုလဲအတန်ကုန်ဟေ၍အော်လိုက်လေသည်အမရဤခေါင်းထဲတွင်မူစူဝေနောက်ကြည့်၍နေလေသည်ငိုရန်လဲအာမရှိတော့အတန်လဲမထွက်တော့မျက်ဤများပင်ခန်းချောက်ကုန်ပြီထင်၏နှာခမ်းများသည်သာတဇက်ဇက်တုံးလျက်မျက်စိအဆုံးသည်မှုံဤဝေဝါး၍နေလေသည်ငိုခြင်းလဲငိုချလိုက်ပါလားမင်းမြေချုပ်တီးထားတာမကောင်းဘူးတကယ်တော့ငိုခြင်းစိတ်ကိုချုပ်တီးထားခြင်းမဟုတ်
ငွေမရတော့ကျင်ပင်ဖြစ်၏။ရှင်နေမမှုတလှိုက်လိုက်တာလာကခြေစင်းများပြန်လာသည်။မင်းမြမင်းမြတခြားတော့အားရပါရအော်လိုက်စမ်းပါ၏။အုံငူလိုက်စမ်းပါ။ဘေးမှာစိုးရင်တကြီးတတိပေးသံများကိုကြားရလေသည်။အတူပါကောင်းကိုကျိုးများဖြတ်၍မြေရင်းထဲချလိုက်သည်ကိုမြင်ရ၏။မြေကြီးများကိုတယောက်တစ်ဆုပ်ပြတ်ထန်နေကြသည်ကိုလည်းတွေ့နေရသည်။ ခင်ကြိုင်တယောက်မြေကြီးတွင်မျက်နှာအလျက်ကရော့နေသည်ကိုလည်းဝူတော်ဝါမြင်လိုက်၏။နောက်ဆုံးတော့အများတိုက်တွန်းသလိုပင်ရင်ထဲပေါ်သွားလို့ပေါ်သွားညာအပါတရာဟစ်ပြလိုက်သည်။ခက်သည်ကအောင်ဆုံးမျိုးထွန်းသည်သူ့ကိုမျက်ဆောင်တခဲခဲဖြစ်နေသည်။အောင်ဆုံးကမူမတိကြုံပြုကဖဲဝိုင်းစီတို့သာတဲတဲမဲမဲအာယုံဆူဆိုင်နေသည်။ဒီတစ်ခါတယောက်ရောက်သွားလျင်သူ့တအိမ်ဝင်ရန်ဟန့်ပြနေသည်။ ညှို့ဆုံးသည့်ညီဖြစ်သူကိုစိတ်ပြက်အော်နှလုံးနာတော့မျက်နှာဖြဲလှမ်းကြည့်နေသည်။အောင်ဆိုးကမူတဖက်သို့နည်းနည်းမှလှဲ့မကြည့်။လှဲ့ကြည့်ရင်လည်းမလို့တော့ဟုလဲစိတ်ပိုင်းဖြတ်ထားပုံရ၏။ဖခင်လောင်းကိုမြေချပီးသည့်ညမှာပင်ညီကိုနှစ်ယောက်တတ်မဲ့ပုံမဲ့ဖြစ်ကြသည်သည်။အောင်ဆိုးကလည်းအောင်ဆိုး။အတူပါခြားသည့်နေကတနေ့လုံးပြောင်း၍နေသည်။ညနေပိုင်းရောက်မှပြန်လာ၏။သူ့ကိုငွေလိုရ
ကပြန်မလားနောက်နေ့မနက်အထီးလဲပေါ်မလားညနေကျမှရောက်လာသည်ဒီမှာအလောင်းမြေကျဖို့ကိစ္စကိုအတော်ပင်ကတိလင်းထားဖြစ်သွားရသည်ဘာကြီးခက်စီကလူသုံးငွေကိုရခဲ့ပါလျက်အောင်စုတယောက်ထုံးစံအတိုင်းဖွေးဖောက်ခြင်းဖြစ်၏ရှမ်းစုမှအိမ်ကိုတန်းတန်းမမတ်မပြတ်မဲထရော့တွင်ဝင်ခိုး၏ထွက်ခါလူလဲအိမ်ပြန်မရငွေလဲရော်ရည်လာလေသည်ခင်မွန်တဲ့အလောင်းမြေကျစဉ်ကငုံမရခဲ့တော့မမြဤသည်တားစုတားမိုက်ကိုမြင်သောအခါမှခင်မွန်မြေကိုတာ၍ငိုလေသည်ယခုလဲအောင်စိုးသည်ဖဲဝိုင်းများတွင်သာရေဝဲနေလေသည်သူတကားဒီစပွဲကလထိုင်ချွေရတဲ့ရတွင်လဲသူမပါအုပ်ခွက်ပကံငှားရပြူရတွင်လဲမကူညီအုံသည်တလုံးကိုသောမာဝင်ချက်ဖို့မရလမ်းတွင်ကန့်လန့်ခံနေသောဖျားစားကိုပင်ခလုတ်တာ၍သွား၏အခန်းရထားသောစီပေါ်လိတ်ကိုတက်လိုက်ပြီးတလိုက်ယူတော့ဤအဖေတရားလုံးတည်နေတာကို့ဖင်မသားမှာဖဲဝင်ရဖို့တော့မကောင်းပါဘူးဟိုခင်ကြိုင်တားပြီးသားသူမကစားပဲနေရသည်ညမဖြစ်သူမို့တထေချော့ဤညီအကိုချင်းဆိုလျင်အရွယ်တိုက်ရွေးပင်ကစားအုံးမည်ဒါတော့တည်ရဲသူကတည်ပြီးပြီပဲဘာထုလို့လဲဟိုပြောသေးဤယခုတော့မိမဘော်များနဲ့ငါအယိုးထွင်နေသောခင်ကြိုင်စီကိုသူလှည့်မကြည့်တော့ဝိုင်းနဲ့ရောက်ရည်နေလေပြီ။အောင်တို့သည်တောင်တောင်တွင်ထိုင်ကအပေါင်းတင်တစုနှင့်ဝိုင်းဖွဲ့နေ၏။သူတို့သည်ဖြည့်ဆို့ပြီးသောတက္ကသိုလ်ဝင်ဆောင်ဝဲအကြောင်းနှင့်ဟယ်ရီတန်အရေးကြောင့်ခုနှစ်တန်းကိုပြည်လုံးကျွအောင်ပေးသည့်ကိစ္စကိုပြောနေကြသည်။တစ်ချက်တစ်ချက်တွင်မူခင်ကြိုင်နာတွင်ထိုင်ကကြက်သွန်လိနေသောမြို့ပိုင်သမီးခင်ခင်ဦးစီတို့မျက်လုံးကရောက်ရောက်သွားလေသည်။ခင်ခင်ဦး၏ဖခင်သည်ဒိုင်ဦးမျိုးတို့ပြောင်းလာရသည်မှမကြသည်။ကြောင်မြောင်လာသောခင်ခင်ဦးကိုခင်ကြိုင်ကအဆဆာရေရာကူညီပေးရသည်မှစပြီးမိန်းကလေးနှစ်ဦးခင်မင်သွားကြသည်ခင်ခင်ဦးကလည်းမာနာကင်း၍အိမ်တွင်အဝင်အထွက်ရှိ၏ကျောင်းသူအသည်ဆိုလျင်စိတ်ဝင်စားထက်ကြသောကျောင်းသားတို့အလဲတွင်ချစ်စပွဲကောင်းသောခင်ခင်ဦးတယောက်ပေါ်ပြလာဖြစ်လာ၍ကျောင်းသူအချို့ကမနာလိုဖြစ်ကြကခက်ဖဲဖဲနေကြသည်ခင်ကြိုင်ကိုလည်းမြို့ပိုင်သမီးမို့အယောဝင်သည်ဟုဆွဆဲကြသည်သို့သောသူတို့နှစ်ဦးကအခင်မင်းမပြဲနောက်တစ်ခုကခင်ကြိုင်နဲ့ခင်ခင်ဦးသည်နှစ်ယောက်စလုံးအလှဆင်းဝင်များဖြစ်နေကြလေသည်ဒိုင်ဦးမျိုးကိုသမရာကြီးလာလျင်ပန်းဆက်ကြိုးစိုးရန်အရွေးခံထားရသူများဖြစ်လေသည်မိသက်သည်မျက်နှာငယ်လေးဖြင့်လူအလိုဤမျက်နှာများကိုလိုက်လံငင်းမောကြည့်နေသည်ဖခင်၏အချက်ဆုံးသမီးတွေမို့မိသက်သည်တနာစရာဖြစ်၍နေသည်တကယ်တော့မိသက်ကိုမလိုချင်ဘဲနှင့်ရခဲ့ခြင်းဖြစ်၏အသက်ငယ်ငယ်နှင့်အိမ်အောင်ကြပြီးတနစ်ချားနှစ်နှစ်ချားဆိုသလိုသာသမီတွေတယောက်ပြီးတယောက်မွေးခဲ့ရသဖြင့်အမျှကြီးတယောက်စိတ်ပန်းလူပန်းဖြစ်ခဲ့ရသည်အောင်တို့ကိုမွေးပြီးတွင်ကျွမ်းကျင်လာပါသည်ဆိုသောလက်တဲ့သူစီတွင်တိတ်တခိုးအနှိတ်ခံခဲ့၏အမျှကြီးတယောက်သာသမီဝေးသားသဖြင့်ဆွေမြင်းများကအံ့ဩနေစေလေးနှစ်ချားပြီးမှမိသက်ကိုမထင်မှတ်ဖဲရလိုက်သည်ဖခင်ကတော့သမီးမိန်းကလေးနဲ့သူမို့အထွေဆုံးမိသက်ကိုတဲတဲမဲမဲချစ်၏နယ်လှည့်ပြစပားဝယ်စင်ရတွင်သမီးတွေကိုခေါ်ရွေးသွားတတ်သည်အရက်တော့လျင်ဘေးမှာထား၏ဖဲရိုက်နေလျင်ပေါင်ပေါ်မှာတက်၏ခရီးကျန်းလျင်ပခုံးပေါ်ထမ်းရွေးသွားသည်န
နောက်ဆုံးကြောင်းပြတ်လွန်သဖြင့်မမရဤကစုပူတာမြမသမီးတွေကိုထားရည်သည်ဤသက်တီချစ်ပီးသားအုံဒီခွင်အတွင်မှအုံဒီအသားချက်များကိုဓာဖြစ်ချစ်၍စားရင်းငိုင်းနေလေသည်တာကြီးမျိုးထွန်းသည်ညီဖြစ်သူအောင်ချိုးကိုမကြည်မနှံလှမ်းကြည့်ရင်လူကြီးဝိုင်းတွင်ထိုင်ကစကားပြောနေသည်အောင်ချိုးကသူ့ကိုကြီးမဆိုင်ပဲဖဲဝိုင်းတွင်ထိုင်သွားသောအခါအောင်ချိုးကိုလှည့်မကြည့်တော့ဖဲဝိုင်းဘက်သို့ကြောပေးကလူကြီးများ၏လက်ဖက်၏အကြံဝိုင်းဘက်လုံးဝမျက်နှာလှည့်လိုက်သည်မျိုးထွန်းသည်ငယ်စဉ်ကပင်စိတ်ကြည်၏စကားနည်း၏မျိုးသိပ်တတ်၏တီးခံ၏အငယ်များကိုညှာတာတတ်၏သို့သောသူဒေါရဖြစ်ပြီးဆိုလျင်ကြောက်စရာကောင်းသည်အနစ်နာခံတတ်သည်နှင့်အမျှစိတ်လဲနာကြည့်တတ်သည်ထိုအခါမျိုးတွင်မျက်စိရှိမှမြင်မြင်ကြရာကိုကိုင်းပေါက်လှုပ်ပြတ်တတ်သည်သူမဟုတ်သူ့ကောင်းကိုတိုင်နှင်ပြင်းပြင်းဆောင်ပြတတ်သည်သူသည်အဖေကိုလည်းအထင်ကြီးသူမဟုတ်ညီများကိုလည်းအားရကျေနပ်သည်မရှိလားညီမကိုလည်းကြည်မြားဖြစ်နေတတ်သည်ညီမတွေနှင့်အမေကိုမူဘာမှမပြောထာဝရစင်အလုံးအတွက်ပူပန်နေတတ်သည်ခုနှစ်တန်းအောင်ပြီးကလေးကဖခင်တားမြစ်ထားသည်ကြားကပင်ကျောင်းမဆော့အတင်းထွက်ကကားမောင်းသည်ဆက်ပြင်းတင်းနှံတတ်သည်ဒိုင်ဦးမရန်ကုန်မန္တလေးတခါတည်းရန်ရှမ်းပြည်အထီးကုန်းတင်ကားကြီးများကိုအငှားလိုက်မောင်းရင်းပါသွားတတ်သည်တပတ်တခါအိမ်ပြန်ရောက်တိုင်းမိခင်လက်ကိုငွေအပ်၏နည်းလဲအလုံးလုံးရင်းတောက်စားလာတတ်သောဖခင်ထပ်ပင်သူကငွေပူပါတတ်သေးသည်ယခုတော့ဖခင်လည်းမရှိပြီသူတွင်တာဝန်လုံးလုံးကြားရောက်ပြီးဟူယုံကြည်လိုက်ပုံသည်သူမျက်နှာ၌အထင်သာပေါ်လွင်နေ၏မမရ၏အနေနှင့်မူတာကြီးကိုဤမျှဒုက္ခမခံစေလိုစိတ်ကိုလည်းဒီမျှတင်မထားစေလိုအနိနာခန္တီနှင့်အမျှကျေနပ်အားရနိုင်ခြင်းမရှိသည့်စိအရာရာကိုပူပန်ချုပ်ချယ်လိုသည့်စိညီကိုမောင်နှမတွေနှင့်ကင်းကင်းကွာကွာနေလိုသည့်စိတို့သည်သူကိုယ်သူပြန်လဲနှိမ့်ဆက်ညှဉ်းပန်းမိမိကိုဆို၏ထာဝစဉ်တင်းမာနေသောသူမျက်နှာထားကြောင့်မောင်နှမများကသူ့ကိုရှောင်ကြသည်သူရှိတွင်သတိထား၍နေသည်သတိထားပြောသည်သတိထား၍စားသည်သူမရှိလျင်ပေါ်ပါသွားသလိုလွတ်လပ်သွားသလိုခံစားကြရသည်ဖခင်ထက်သူ့ကိုပို၍ကြောက်နေကြရသည်သို့ဖြစ်သူသည်မိသားစုကိုအလုအကျွေးပြုရင်းမိသားစုထဲမှကင်းကွာနေသည်တာသမီတွေ၏မျက်နှာကိုတလှည့်စီကြည့်ရှုရင်းမမြဤတယောက်ရင်လေးစွာပင်သက်ချမိ၏ဒီသားဒီသမီးတွေနှင့်ရှေ့ဆက်ပြီးခီးသွားရအောင်ပါလားသူတို့တွေအနာဂတ်သည်ဖြောင်ပြူပါမည်လားအကိုထုံးရှိလေးနေမူဘာပဲပြပြအိမ်အောင်ဦးစီးတယောက်အနေဖြင့်သူတွင်တာဝန်အရှိဆုံးဖြစ်ပေမည်အကူထုံးသည်ရောက်ရအရက်တွင်ပြောပြောနေတတ်တာအသာအစာဖတ်တာအပေါင်းအသင်းကိုခင်တွေတတ်တာရိသာအပြစ်ပြောဆိုစရာရှိသည်တားမရဟုတော့ချက်တတ်၏ထုံထုံပေါပေါဖြစ်စေခြင်းသောဆန္ဒရှိ၏တားကြီးဖြစ်သူကအမြဲတစေမကျေနပ်သောမျက်နှာနှင့်သုံးမုံနေတတ်တော့လေသူကိုစကားကောင်းကောင်းမပြောတော့လေတားကြီးခရီးထွက်သွားလျင်သူကအမြဲစိတ်ပူနေတတ်၏နည်းလဲစဘာဝေရမှပြန်ရောက်လာတိုင်းဟိုကောင်ကြီးပြန်လာသေးလားခုတကဘယ်ဘက်သွားရသလဲဟူဥစွာမေးတတ်၏အကိုထုံးကိုအရက်ကဖြတ်စည်းနေခြင်းသာဖြစ်သည်မမရအင်းနဲ့လက်ထဆာကမူအကိုထုံးသည်အယက်သမားတယောက်မဖြစ်သည်မမရအင်းနဲ့တွေးစားကအကိုထုံးသည်စဘာအဝဲတော်ပေါ့စားမိဘမရှိသောတကောင်ကျွတ်မမရအင်းကိုအကိုထုံးကဦးကြီးအတော်ကြီးများစီမှတောင်းယူလက်ထခဲ့သည်မမရအင်းသည်အကိုထုံးကိုကယ်တင်ခြင်းကျေးဇူးရှင်အဖြစ်အားကိုးခဲ့၏ချစ်ကြောက်ယူသေးခဲ့၏အကိုထွန်းတယောက်တစားတစားနဲ့တူတက်လာသောအခါအပေါင်းအသင်းများကချင်းမြမြောက်စားလာသောအခါအာနာတက်သောအကိုထွန်းသည်အရက်ကိုမိဖြစ်ဆွေပြစ်တောက်သည်နောက်တော်ထုံးစံအတိုင်းနှစ်နှစ်ချိုက်ချိုက်တောက်သည်ဆွဆွလန်းလန်းတောက်သည်အိမ်တွင်မဆုမပူမကျိမမောင်းမဲအရက်တောက်လာသောအကိုထွန်းကိုငဲเจ้าမမြအီတီမသားသားခဲ့တသမီတွေကြီးလာချိန်တွင်အကိုထွန်းသည်အရက်သမားကြီးလုံးလုံးဖြစ်ခဲ့ပြီသူတွင်တသမိများကိုတိုးတက်ကြီးဝါစေခြင်းသောစိတ်ဖြစ်မြအောင်မြင်စေခြင်းသောဆန္ဒရှိတော်လေသူဩဇာသည်ကြာစင်ခဲ့ပေပြီထို့အတူသူဤခန္ဓာကိုယ်သည်လည်းအရက်ကြောင့်လောင်ကျွမ်းခဲ့ကြပြီအတိတရားဖြစ်ပြန်လဲထင်းချုပ်သည့်တိုင်လွန်ခဲ့လေပြီနောက်ဆုံးတော့သူသည်အရှုံးပေးသွားရလေသည်ယခုတော့ဒုက္ခအလုံးသည်မမျှ၏အပေါ်တွင်ပုံရိပ်ကျန်ရခဲ့လေ၏ခြေတိကလာများစီမှဈေးပေါ်ပေါ်ဖြစ်ရထားသောတိုက်တလုံးမှလွေ၍မြည်သည့်အထုပ်အထည်များလည်းမကြံခဲ့သသမီများကိုအာကိုရအောင်ကလေမျိုးထွန်းတယောက်သာအလုအကိုင်းရှိသည်တာကြီးကိုအာကိုပြု၍ဘဝခရီးကိုဆက်ရပေးမည်
အကိုထွန်းနဲ့လက်ထက်စင်ကမမရီအသက်18နှစ်အကိုထွန်းနဲ့17နှစ်กว่าဤယခုမှအသက်40ကျော်ဘဝကိုအစကပြန်ပြိုးရအောင်မှာပါလားစောက်ကလေးကိုဒီမှာပဲခေတ္တရနာခွင့်ပြုပါရှင်နားဆင်အားပေးကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကျမ်းမာဘေးကင်းကြပါစေ